Hello, Minglava, Titakamale, Nani Chowney Aue, Nani Chowney Melini, Nani Lecholia Bono, Take on Wingo, Pesaw, Vedahara, Upia, Doma, Pipare, Kanguyaro, Adele, Baby Later at the Tene, Netezao, Video Fima, Piabi Woman Pipare, Hupermado, Share Kainaro, that Tame the Queens are Pesa, Pipare. တယောက်ကတော့၃နှစ်အရွယ်ပေါ့နော်၃နှစ်၄နှစ်အရွယ်တယောက်ကတော့ငါးနှစ်၆နှစ်အရွယ်နှစ်ထဲသားရပါတယ်ထမင်းတကိုင်းထမင်းတကွင်းစာကိုဒီတိုင်း3ကံကြိုးချိုးလဲရတယ်ဒါပေမဲ့အတိုင်းနဲ့ပိတ်နောက်ထပ်ဘေဘီလေးအတွက်တစ်ထည့်ထွက်ခြင်းနဲ့ဆိုရင်တော့86cm ဝင်းချင်းလက်မ30cm ဝင်းချင်းတိုင်းပြီးတော့ညက်ပေးပါအကြိုင်နောက်ထပ်ပိတ်စာရအများကြီးပို့ထောက်အောင်မှာဖြစ်ပါတယ်ထမင်းတကွင်းစာလုံးကို ဖြူစရာမလိုတော့ပါဘူးလက်မ30cmဆိုရင်86cmဝင်းချင်းကိုတိုင်းပြီးတော့ညက်ပေးကြပါဒီနာမှာပိတ်စာအများကြီးပို့အောင်မှာဖြစ်ပါတယ်အဲ့ဒါတော့ငါးနှစ်၆နှစ်ပြောလို့ပါတကယ်လို့၄နှစ်၅နှစ်ကိုအခုပြတဲ့ဟာကိုချုပ်ချင်နေဆိုရင်နည်းနည်းလေးလျှော့ပြီးတော့ညက်ပေးကြပါနော်ဒီကံကြိုးချိုးပြပါမယ်ဒီကံကြိုးချိုးပြီးသွားပြီဆိုရင်အောက်မှာပုံနာကိုညှက်လို့ရပါပါဘီချေလို့ရဒီငါးနှစ်၆နှစ်အရွယ်အတွက်ကတ
ဒီကနေ့ကျွန်တော်တို့ဆက်ပြီးတော့ဒီလမ်းမာတွေကိုဖြေရအောင်လောက်ပဲတတ်မှတ်ထားတယ်။လမ်းမာဟိုစက်ငါလမ်းမာတွေ၄၀လမ်းမာတွေအကြီးတန်းတွေတွေ့ရှုလိုက်ရတယ်နော်။အဲ့ဒီလိုမျိုးညက်ပြီးသွားပြီဆိုရင်ပိစာနှစ်ခေါက်ခေါက်ထားတာကိုတတိယကံကျိုးထချိုးလိုက်၄ခေါက်ဖြစ်သွားလိမ့်မယ်နော်။ဆိုလိုချင်တာကတော့ပိစာထိုးနှစ်ဆောက်ကိုတတိယကံကျိုးချိုးပြီးခေါက်ပေးပါ။အဲ့ဒီတတိယကံကျိုးမှ
ဒါအချက်အခုတိုင်းပြနေရ86cmကို25cmလမ်းမတုံးစဲဆိုတာ86cmဝင်ကျင်ဖြစ်ပါတယ်86cmလမ်းသမားတွေရလမ်းမတုံးစဲဖြစ်ပါတယ်ရှင်ပိုယူလို့ရတယ်25လမ်းတေးယူလို့ရတယ်25လမ်းအတူယူရင်ခုနပိစားပြင်ရင်လည်း25လမ်းနဲ့ပဲဖြတ်လို့ရတယ်လို့တို့ပိုလျှော့ကတော့မိမိပါသာဒီထွင်ကျန်စားကြပါဒီပုံသေးကြီးပဲမဟုတ်ဘူးငယ်တဲ့သူလည်းချုပ်လို့ရတယ်ကြီးတဲ့သူလည်းချုပ်လို့ရတာဖြစ်ပါတယ်เนาะအခုကတော့ 86cmတာကိုတိုင်းပြီးတော့အဝိုက်ကလေးညက်မှာဖြစ်ပါတယ်เนาะအတက်နိုင်ဆုံးတော့ဗီဒီယိုဖိုင်ကိုဖြည်းဖြည်းလေးပဲရိုက်ပြီးတော့ထေချာသေးစိတ်လေးပြပေးထားပါတယ်တထဲလုံးကိုလည်းအပီးစီချုပ်ပြပေးသွားမှာဖြစ်ပါတယ်ရှင်နောက်ဆုံးဗီဒီလေးအတွက်ကိုပဲအတိုင်းလေးပဲပြပြပေးသွားမှာပေါ့เนาะကျန်တာချုပ်လေးတူလို့ပါရှင်ဒီပုံစံတိုင်းထွက်အောင်ပြုလုပ်ပါထိုးပုံစံတိုင်းထွက်ပြီးဆိုရင်ကျေတို့ဒီထိတ်
ตัวมะโหนั่นเซนติเมตรหลุดโตปุ๊ชอมิมิปาดาปิโลไอ้ยังโชว์ไล่ดามะโหกูไอ้ยังโตไล่ดามะโหกูเนาะมิมิปาดาอะคุปะเรนมูนาปองกูตะแท้อิงชุบจิเดะคาจายเบลูริโตยูอะเมเบลูริโชว์ยูอะเมตีตัวมาဖြစ်ပါတယ်ဒါဆိုရင်ไทม์มาละมาဆိုရင်โกละมาโตมะโหชิละมา 10 cm 2 mm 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 10 cm 2 m
ตรงละมาตะมาริซวยเนาะซินิมิเตอร์8เซนติเมตรวิ่งจะลาวสิบาเมเปโจโกหลั่นไล่เดอะคามาละมาเนี่ยเซนติโกตีวามาဖြစ်ပါတယ်အခုကတော့ဒေးလဲ3လက်မအောက်လဲ3လက်မပုံမှန်အတိုင်းလေးလုပ်ပြီးလဲဘင်းကိုအကွေးလေးဖောက်လိုက်ပါတယ်လဲဘင်းဖီရှိတ်ဖောက်ချင်တဲ့သူတွေဖီရှိတ်ပုံစံဆွဲပြီးဖောက်လို့ရပါတယ်ဒါအခြေကလဲဘင်းမှာရှိရောနောက်ကိုခွားတုံလေးထဲမှာမှို့လို့ပါပကုံးကတော့ခြေကတော့
ဒီဘက်ကိုအဲ့ဒီဖေးကနေအခုမှတ်တာနှစ်လက်မှမှတ်လိုက်တယ်ပြီးသွားပြီဆိုရင်အဲ့ဒီနှစ်လက်မှကနေချိုင်းဖောက်တာကတော့ဟိုပါပေါ့16စင်တီမီတာဝင်းကျင်လောက်တိုင်းပြီးဖောက်လိုက်တယ်16စင်တီမီတာရတယ်17စင်တီမီတာရှိရပါတယ်ရှင်16ကတော့ပေါ့ပေါ့ရည်ရည်ပေါ့16စင်တီမီတာထက်လုံးဝမလျှော့ပါနဲ့တော့เนาะလက်မဆိုရင်တော့6လက်မသုံးဖို့ခုနှစ်လက်မှာပါเนาะ မရှုပ်ပါဘူးเนาะကျေလက်မအစင်ဒီရောပြောနေလို့ဒါရှုပ်တဲ့ချင်းနေရတာเนาะအမှန်တကယ်ကတော့လက်မသမားလက်မသမားနားထောင်စင်ဒီသမားစင်ဒီသမားနားထောင်လို့ရအောင်နှမျိုးလုံးပြောပြပေးရပါအတိုင်းဓာရီကတူတူပါပဲเนาะလေဘင်းကိုလည်း3လက်မဖောက်ချင်လည်းဖောက်2လက်မဖောက်ချင်လည်းဖောက်เนาะဒါဆိုရင်ဂျိုင်းကိုပခုံးကနေအောက်ထိဘယ်လောက်ယူထားလဲ16စင်တီမီတာသို့မဟုတ် 16စင်တီမီတာပါ16မကျေ16စင်တီမီတာထက်မနေကြပါနဲ့เนาะဂျိုင်းကိုရှေ့ချမ်းကိုတက်တက်နှိုက်ပြီးချုပ်လို့ရတယ်လို့နှစ်ဆလုံးတစ်ခါလေးညှက်လိုက်လေရတယ်เนาะဒါလေဘင်းကိုနည်းနည်းလေးလေဘင်းပြပြလေးညှက်လိုက်တော့3လက်မှဖောက်တယ်လို့ဖြစ်သွားတာပေါ့เนาะနှစ်လက်မှလည်းရတယ်เนาะဂျိုင်းနဲ့လေဘင်းမှာ လူကြီးတွေအတွက်လည်းအပွားတယ်လေးချုပ်လို့ရတယ်။အဲဒီပုံစံနဲ့လူကြီးကတော့ပခုံးသေးလို့မရဘူးပေါ့နော်။လူကြီးကတော့ပခုံးနေနေလေးကျေပြရတယ်ပေါ့နော်။လူကြီးကကောင်းဝင်မဟုတ်တော့ပဲအပေါ်အင်းကြီးပေါ့။ခေါင်းစုပ်ပေါ့နော်။ပြီးွားရင်အဲဒီနှစ်စာကိုဖြန့်လိုက်ပါ။ယခုပုံစံတိုင်းဖြစ်ပါတယ်။ဗီဒီယိုမှာပေါ်နေတဲ့ပုံစံတိုင်းထွက်လာလိမ့်မယ်နော်။အဲ့လိုပွားလေးထွက်လာလိမ့်မယ်နော်။ ကားလေးကြိုက်လို့ပို့ယူထားတာပေါ့လေဘင်းမအတွန့်ထဲမယ်เนาะလေဘင်းနဲ့ဂျိုင်းကိုတော့အနာကိုလိုက်ပဲဟိုပါလုံးကိုလိုက်ပါเนาะအဲ့ဒါတော့ပြီးရင်ချုပ်ပြပေးမယ်เนาะအခုလောက်မှာတေရိုးတက်မနေရပေါ့တေရိုးတက်မနေရကိုတော့ထိတ်ကနေပြီးတော့20နှစ်စင်တီမီတာယူပါတယ်9နှစ်6နှစ်ကเนาะ20နှစ်စင်တီမီတာ20စင်တီမီတာယူလို့ရတယ်အသေးလေးတွေအတွက်လीเนาะတနည်းနည်းငယ်20စင်တီမီတာယူလမဆိုရင်တော့10လမ3မောက်9လမเนาะ လမအောင်စင်ဒီရောပြောလို့မရှုပ်ပါနဲ့เนาะ20စင်တီမီတာ20စင်တီမီတာကိုကြိုက်တာယူပါအဲ့ဒါကိုမြင်းတာပါတားတဲ့အချိန်မှာအလှဘက်မှာတားသလိုမှလဘက်မှာလည်းအဲ့လိုမျိုးတေချာတိုင်းကိုလိုပါတယ်ရှေ့ကျောင်းနောက်ကျောင်းတိုင်းရပါမယ်မှလဘက်မှာတိုင်းမှာတေချိုးကိုညင်းညင်းညာတက်ပြီးတော့ချုပ်လို့ရမှာဖြစ်ပါတယ်เนาะတေချိုးကိုမှလဘက်မှာပခုံးကနေတိုင်းပြီးတော့ညင်းညင်းညာညာချုပ်လို့ရမှာပါเนาะ တေးချိုးကတော့ဒီကောင်းဝင်မှာတော့လက်မနဲ့ပြောရင်12လက်မှာတော့ယူထားတယ်ဒါမှမဟုတ်ကိုကနည်းနည်းလေးဆိုရင်နည်းနည်းလေး12လက်မှာဆိုတာအရင်ကြက်မနေဘူးခါမှတုံမနေဘူးကွာเนาะအဲ12လက်မှာယူမယ်ဆိုရင်တော့ကွက်တီလေးထွက်မယ်12လက်မှာတော့အတော်ဆုံးပဲခလေးကိုချောင်းချောင်းရှိဝစ်လို့ကောင်းတယ်ပေါ့เนาะကြီးတဲ့အထိလည်းဝစ်လို့ရသွားပြီပေါ့ခွန်းထွာခွန်းနှစ်ရှင်းနေလောက်ထိဝစ်လို့ရသွားပြီပေါ့เนาะအဲ့လိုမ
ไอ้ค้าก็ตีจูชุบวีวีสู่รอมาเบี้ยวปูแม้ปะคงปูมาเนาะตะชั้นจริงนี่ไล่ชุบแม้ยินดาท่าได้อ่ําแม่มาตีจูตัดปีมาเบี้ยวปูชุบป่ะบ่เนาะเปล่าอ่ะเหมือนสวยเนาะตีจูตัดปีมาเบี้ยวปูชุบป่ะอะแลแม้ล้วเองแลแม้สะกูช่อแม้เนาะตีจูต่ายดาอเมริกันตีนี่ล่ะพอเนาะตีจูอ่ะรอยกูปะลิอ่ะต่อเว้ยบ่ ตีโจ้จะชุดดาวรออินทิงงานซาดิตรงอ่ะแหละปะปูบาเดไทม์แมทแทบพี่รอชุบปะไล่ไปมั้ยเนาะอะคือตีโจ้ตัดพี่วายเลยส่วนคาวินตะเทียก็รอปีตั๋วพี่ไทม์แมทนอกตะမျိုးหลอกแทบปะจินรอปะเอามั้ยเนาะตีโจ้ตัดพี่วายเลเวนโอลงโกโกจาเมเนาะดาวหมดละตัดฉินแล้วจุนิยะละคลีดิละผองลีสุเลหล่าเลยเนาะดีโลปုံสันจาจุนิยะละเนี่ยมาไล่มาละเป็ดรอจุนิยะละดูมาหล่ามากาวินปอมาตีโจ้ตัดพี่วายเลเวนลงโกโกจายอลงโกโกเบปู ตาจะไล่ตาโหลกูเล็กชุบไล่ใส่ชีตาโหลชีเกเลยส่วนตะเทลงปีซีตีๆตะตะลงมีอยู่เลยไตปวนกาวินตะเทปีๆเนาะถ้าใบแม้อ้อมมาอตนเทบูโกตะမျိုးเลยสั่นวางเอาปะปีวะแม้เนาะนอกจ่ายตีโจตะตารออุทุตะแลไม่เปล่ารอบ่าวเนาะไอ้ปုံสันใต้กูนอกตะเทนอกตะชั้นโหเล ตีโจไอ้ปုံสันอันนี้ตัดไปว่าตีโจนี่ตัดไปว่าไอ้ส่วนอัดดิฮูลาอันนี้เปลี่ยนชุบอัดดิแลล้วนอีนี่เปลี่ยนแลบ่เนาะตีโจตัดแต่ล้วนตัดทาบ่เนาะอีกปုံสันอันนี้มาเนาะพี่รอมาเลเวนอตนแท้มาဖြစ်ပါတယ်
living or don't let my pop happy to the living a yanji anybody. I don't need him, Maba. No, Bacona could do your lame mapa. I don't need Nina Tamaba. I don't try not cool with him after party. Why don't bone them you banner? A lame mapo moody video. I don't need him, Maba. Da a poliva would like it a come a boba. Don't who I don't attack a trusty jingle water that the twin harbor. No, good me mean it at the low below you, ya body. อตนเล่ดิเฉ่บ่าโหเซมบีบูทีวีไฟนัลมาเลยสวยปุ๊บเมนี่อาจารย์เปิโลยาเลยน้าเล่เลยสวยเลยเดี๋ยวปะไปบ่าเนาะไซส่งชุบโลยาเลยเลื้อยๆกูๆเนี่ยปิโลย้ายโลตาจ่าล่ะเนาะอตนเล่ผิดตัวบ่าพี่นอกชั้นแล้วทุบปงซะไนชุบไล่บ่าเนาะปิวายสวยเองปะคงปูเมปะคงต้าซะไล่เมบีอูปูเมเฮรอ่ะ โหลงโกโกยิงตะแบบแลกวินอวายบ่เนาะပြောจินน่ะแลเลสุแลกวินไล่ผิดๆสุดออกมาลงโกโกตาบ่เนาะถ้าหมอกอีนซงจูกดทาจินเนี่ยลูกฤษีเลยสุยินแลมิมินีได้ดิลุกทาลุยาบาเดปะคงปูบาเมดาเซไล่บาเมเบบูชุบบาเมเรบาเลยเนาะ ဒီဗီဒီယိုခိုင်းကသိပြီးသားလူတွေအတွက်ကတော့မစိမိတ်ချုပ်လို့ရတာပေါ့ဒါပေမဲ့လည်းမသိတဲ့သူတွေကတော့အခုမှတင်ယူနေစေကိုယ်လက်ရှိမှာစချုပ်ဝဒနာအဲစချုပ်ဝဒနာဘဝရဲ့ဝင်လာစေညီသူမဆိုပေါ့เนาะမသိသေးလူတွေအများကြီးများကြီးမှာเนาะတယောက်လောက်အထောက်အပံ့ဖြစ်တယ်ဆိုရင်လည်းရပါတယ်เนาะပြကျိုးနဲ့တာပေါ့ဘေးပူပြီးချုပ်လိုက်ပါဘေးတို့ချေခါလေးနည်းနည်းတင်ပြီးတော့အောက်ကိုကားဝါရဲ့ပုံစံမျို
ပိတ်စာမာလေးကတွေ့ပြီးတော့ယူထားပြီးသားဖြစ်ပါတယ်เนาะကလေးကြီးရဲ့အတွက်အရှိခုလက်မ3နှစ်သိန်းနဲ့ညီမ3နှစ်ငါးလက်မယူလို့ရပါတယ်အခုကတော့အတူလေးပေါ့เนาะအရန်ရှိတော့ဒီလိုခံဝင်မျိုးကမလှဘူးလေအဲ့ဒါကြောင့်မို့လို့ပါအတန်ဒီနောက်မှသွင်းရဖြစ်တဲ့ကြောင့်အတန်ချစ်တာမျိုးပါလာတယ်အတန်တိုးသွားတာမျိုးတွေနားမလည်လိုက်တာမျိုးတွေရှိခဲ့ရင်ဒီကနေပဲကျွန်တော်တောင်းမိနေပေါ့เนาะအဆင်ပြေရ
bebuda, dazzle like that, no? How narrow, call winter tabin, how narrow, you don't like to yavi terror. How not now jang yavi, me out of Tony Tajanoli. A sweet on your bar, a sweet on your bar, living come, a sweet owl. 3.5 cm Longo day, a piago day, Miazo, Piaga Bubare, Pachmale, Piaga Bubare, Nakansagore, Ale Piaga Bubare, no? I made a good tabio chopia like Bame, Tinemala Dineka Dine, you don't think Yabubare, a chicken jar, a lecho meal, the Nita jar cho meal, you don't Yabubare, no? A good tachopia like Bame, no? Giant Papale, long chopia like Tao Chopia GIP, now to be the daily, to a tony, really, really. Who living good area, giant good area, Yakupon and like the area, did it down now, Tamar, Michobiaro, no? To do it, do I know? Did it tell Longo good at Dorane? Now tell me how good at Doma, today, do it down. Now will you find Michobiara, no? Be you she era at the Luba, no? Long dig Longo a dango. Now Pacon Josi later, Kubala go Longo Chokjava, she. ကလေးလေးတွေကြတော့အတိုင်းဒါလေးပဲပြလိုက်ပါပါမိမိဘာသာချုပ်ပါနှစ်ထဲရပါတယ်เนาะအခုတချွန်တချွန်တခိုင်းနဲ့ထမိန်တခွင်းနဲ့เนาะသုံးနှစ်ရွယ်နဲ့ငါးနှစ်၆နှစ်ရွယ်ရပါတယ်တပတ်ပြေးွားရေးဆိုရင်ဆက်ရမယ်နေရာကိုဆက်ပါဆက်ပြီးွားရေးဆိုရင်အလားပဲပြန်လှမ်းပြီးတော့ လုံးကိုကိုဒီဒီတီးပြီးတော့ပဲဖြစ်ဖြစ်လက်နိုင်တစ်ခါချုပ်တာဖြစ်ဖြစ်ပြုလုပ်ကြပါအဲချဲတို့ဒီအဆွေသားကကြီးနေသေးတယ်ဆိုရင်လည်းညှက်ချင်သင်ရင်နည်းနည်းလေးအနည်းငယ် 0.7 0.7 0.7 เนาะစင်တီမီတာပေါ့เนาะလက်မဆိုတော့တစ်စိတ်နှစ်စိတ်လောက်ပြန်ညှက်ပါချဲဒီလုံးကိုဒီလောက်အနီထားကိုကြိုက်လို့ပါเนาะ
ตัวอภิวโปรดิจินาโอตะโชจาละติเต้ปิสีรีลงกดเลฉุจาเลเนาะเตียวเนี่ยเตียวไม่ตูบ่เนาะยินโจญ่ละมะหุบ่าวเฉยตินตันนี่มาอเมเนตินตะโลบ่าอเมเนเปียวแก่ตะโลเว้เนาะเฉรุอะคูโลปีสีฉุบพี่รอมาเมลูราลีนี่แห่พี่รอมาลงกดคลีโอปิโลโหเลเปียวแก่บ่าเดตินมูบ่าเดเนาะ แล้วมันนายเนี่ยลูกดิไอ้ตีจี้ตีพี่တော့มาถ้าหมูแล้วมีบูตัดพี่တော့มาตะโชจ้าก็แล้วกอกัดตาบ่เนาะเฉรัวก็ไม่กัดกูไอ้ลูกดิปิโลปี้တော့มาแล้วลงโกโกฉุบลงยาบาเดดีลงโกโกฉุบปะจีนอาภิณนอกแท้อแท้ลูกมาแล้วลงโกฉุบตัดตัวล่ะผิดแต่ด้วยจังอะกูนอกแท้เบบี้ตะติเล้ด้วยต้งเนี่ยยวยเล้ด้วยบ่เนาะต้งเนี่ยสมมุติแต่นิดกานี่สาวไว้ลงยาเดไอ้ยวยเล้ด้วยลงโกโกเฉยไม่ฉุบปะรอดาบ่เนาะ ก็บ้าก็โชว์ไปแล้วจู่ๆสีอยู่ไล่เนาะอะไรก็อะไรส่วนประคองจู่ฉีลิผิดตัวมาบ้านเนาะดีแท้ๆปะร้านเนี่ยยาพี่เนาะติงกันน่ะตุ๊ดๆเว้หมุโลเลยอะไรจังหมุโลบ้านเนาะไล่นานๆเลยพี่ๆจริงฉุบตัวไปบ้าดีใจโอ้ฉุบปะไล่ตาผิดแต่ด้วยจังเลบิ้งเนี่ยหนองใจตะเพยเยก็ตะบุษันเนี่ยผิดไปเลยရှင် แค่เนเน่เลยတော့จิจิเล่หลบไปทาบาเดอผู่เล่โหมีนซีจินลงบายาพี่เนาะไอ้တော့กาวเวตะเทียบี้บีสุบิเมอောက်นาลีแท้ปะจินมาเลยเนาะเฮรัวก็อောက်กาวเวเยเป็ดๆเลยโหนิดๆเหมี่ยวไล่ตาบ่ถ้ามาบ่ห่มเลยซินีมีตาเนี่ยสุ 350ใจบ่เนาะมี50ใจอยู่จ้ะบาရှင်ซินิมิตาเนี่ยสรแล้ว76ซินิมิตาอยู่เลยอยู่เลย7อยู่เลยอยู่เลย7ตลอดไม่เตียวบ่เนาะอะอะเปียบ่อาชีก็รอคุณอตันตาเลยอยู่ลงยะตะโลโกฉุ่มแม่คาวเวเป็ดๆเลยอตันพี่รอนอกตะซาปูอยู่บาลูยินเสร็จไปฉุบบาอตนเล่นี่ฉุ่มมาဖြစ်ไปได้ရှင် ไอ้ไอ้ด้วยจังอะคู่อตนดีแลนอกตะเทมาฉุบปะทาเนี่ยตูราဖြစ်တဲ့အတွက်ကြောင့်ပုံမှန်ပြထားတယ်လေအဲ့အတွက်ကြောင့်ချေဟာနောက်အဲအခလေးတေးလေးအတွက်အင်းယူတော့ချေဟာအတိုင်းဒါလေးပဲပြပြီးမချုပ်ပြတော့တာဖြစ်ပါတယ်ရှင်ဒါချုပ်ပြောပြပြထားတာပါမချုပ်ပြအောင်ဖြစ်မှာဆိုလို့လေတင်ငန်းစာအတူတူပဲပထမတထဲကိုချုပ်ခူရင်နောက်တထဲအတွက်ကကျန်တဲ့တင်ငန်းစာတွေအတူတူပဲပုံစံပြောင်းသွားတာပဲရှိတယ်เนาะအဲ
ပဒန်นี่แหละတခုတကဆွဲပြမလို့ပဲနဲ့အမြန်ပြီးတယ်ပေါ့เนาะကိုစက်မရှိလဲအိမ်မှာလက်နဲ့ပဲချုပ်ပြလို့ရရနော်အတွန်းလေးရတော့မိမိအစဉ်ပြီးတော့ချုပ်ကြပါရှင်အခုကအထက်ပုံစံလေးနည်းနည်းလေးတော့အတွန်းကြီးထားပြပါတယ်ကိုအစဉ်ပြီးတော့အတွန်းယူပြီးတော့ချုပ်ကြပါเนาะအဲ့ဒီအတွန်းကိုခေါင်းဝင်အောက်နာမှာအလှလာခြင်းပူပြီးတော့ချုပ်ထားစက်လိုက်ပြီးတော့ပြီးသွားပြီပေါ့ခေါင်းဝင်တစ်ထည့်ပြီးသ
ဒီအတွန်းလေးတွေမှာလှဆင်လို့ရတယ်ခါးလေးတွေမှာလှဆင်လို့ရတယ်မိမိနောက်ပိုင်းအထည်တွေမှာအသုံးပြုလို့လည်းရပါတယ်အောက်နာကိုဒါဆက်အယောင်တူလိုက်ရင်လိုက်မလိုက်ရင်အနာအသေးလေးလုံပေးကြပါရှင် ဒီအတွန်းလေးတွေကအုတ်ထုတ်ရဲ့ပက်ပက်လေးမှာတချို့ရေလဲထည့်တတ်ကြပါတယ်နော်မိမိညံရှိလို့ထွင်လို့ရပါတယ်ဟဲ့အတွန်းလေးတွေကိုအစင်းပြီးတော့ချုပ်လို့ရတဲ့ဒီယခုပြထားတဲ့ပုံစံအတိုင်းလိုက်ချုပ်လို့ရပါတယ်နော်ဒီတော့အရင်ကြာသွားအဲ့ဒါ ဒီဖိုင်ကအရန်ကြာသွားအဲ့ဒါတက်တက်လို့လေအားကြောင့်မလို့နောက်ထည့်လို့မချုပ်ပြတာနော်ချုပ်နီးတွေအကုန်လုံးတူတူပဲလိုရင်ဆက်ပြီးတော့ချုပ်မယ်နော်ဒါတချမ်းကိုတော့ချုပ်ပြလိုက်မယ်လေပက်ပက်လေးကတော့ချုပ်ရင်းနဲ့နော်ဒီပထမချုပ်ပြရဲဆိုရင်ချုပ်တက်သွားမှာနော် နောက်ပိုင်းဒီမှာအဲ့အတွန့်နေရာမှာကိုအပြားကြီးလိုက်မယ်ဆိုရင်ခေါင်းဝင်အထက်ထက်လေးချုပ်လို့ရသေးတယ်
เนาะโหนี่ก็นี่ก็หันเลยบ่กูอ่ะตะแท้ตะย่าเลยဆိုပေမဲ့လဲຕົ້ງလေးတွေဖြောင်းກູอ่ะထွင်းຫນາမျိုးກູ່ဘာသာກູ່ချုပ်ကြည့်ຫນາမျိုးဘယ်သူမှမသိမ်းမယ်ねກູ້ຕິຖ້າໄດ້ນີ້ໂອပဲມູຕິပြီးတော့ချုပ်ຫນາမျိုးမျိုးສົງລົງຍິນຕະແທ້ချုပ်ຖ້າໄດ້ລູຕິຕະແທ້ချုပ်ຄູແດ່ລູຕິອະປີ້ຊີ່ချုပ်ຄູແດ່ລູວ່ານອກແທ້ຕົ້ງလေးတွေချုပ်ຄູແລ້ວဝင်ແມ່ເລີບູຍັນປ
ตัวนี้ก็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 ตัวนี้ก
Tasoe, Yababi. He sure, Mimu Dibio, Miro, Wibido Yabai, Daza Lightaro, Mimiro, a Saint Guadaro, Tibi, that she did a jam of Yoru, Pera Tachinari, Kama, Pera Dale, my Pera Dami, Sim, Lukino Java, Passing Java, not here dwelle, Yabi Dome, Alome, Simbi Java, no detail, Yali, not a tear or a dying dab, Yabi Wameno. Jana chok dari to do we. Aung na chok dari, ko dari to do we, no? Now to say a paisa aro, ko... Lama ne we vyo me so yin no, sa chao lama, sa nga lama so yin ya vi, no? Ara li bo, no? Chero da paisa ga ale ma apaydi me ya lo re adwa jang li. ကိုရှိတဲ့လောက်ပဲဆက်ချုပ်တာအာပိစာတွေအသေးလေးတွေပို့နေတဲ့လူတွေနဲ့အခုလို့ဆက်ချုပ်လို့ရတယ်35လက်မှ26လက်မှအရှိဝင်းနေရပြီအခုံကျိုးလေးနေပခုံးကနေအရှိထိရလေးအဲ့ဒီ35လက်မှ၃ဘုံဆက်ချုပ်လက်မှပေါ့အာတုထက်ကလေးကြီးတွေဆိုရင်တော့လက်မှ20ရှိရွေးယူရမှာပေါ့နော်ဒါတော့ထားလိုက်ပါတော့နော်အဲ့ဒီဥစ္စာကို၄ဒါရှင်ရပြီ အမှန်တကယ်ကတော့၄ကောက်ခေါက်မှာတဏီယာမှာပိတ်နေရမှာခြေရောအကုန်လုံးကတော့ပိစာအားတွေဖြစ်ကုန်ပြီးတော့မှပူးချုပ်လိုက်တော့မယ်လေကိုပိစာရှိတဲ့လောက်ထွင်ရတာဆိုတော့လေနော်နောက်တစ်ထည့်ရောအဲ့တော့အဲ့၄ဒါရှင်ရပြီအတိုင်းဒါပဲပြောပြပေးပါမယ်လေဘင်းကိုတာဂျိုင်းကိုတာအောက်နာအတွန်ထည့်တာဒီပထမအထည်နဲ့တပုံစံနဲ့တူတူပဲဖြစ်တဲ့အတွက်ကြောင့်မချုပ်ပြတော့ပါဘူးနော်အဲ့၄ဒါကိုခြေရတဏီယာကိုအောက
ဆန်ကားလမ်းမဆောက်လမ်းမပြီးကျူလန်ကြီးကြပါเนาะစင်ဒီနဲ့ပြောရီလမ်းမပြောသလိုပဲပေါ့လေဘင်းကိုတုံးလမ်းမဖောက်ပြီးပါတုံးမဟုတ်လေးလမ်းမရှိဖောက်ပြီးပါအတုံးဆဲခြင်းနဲ့သူတွေငါလမ်းမဖောက်ပြီးပါချဲပိတ်စာမလောက်တော့လို့ပါအခုကတော့တုံးလမ်းမကွဲဖောက်လိုက်ပါတယ်အောက်ကိုချရင်နှစ်လမ်းမချပါမယ်အဲ့ဒါကိုလေဘင်းဖောက်လိုက်ပါဘေးတီတုံးလမ်းမ၅စိတ်အောက်တီနှစ်လမ်းမပြီးရင် လေးလက်မအမှတ်မှတ်ပြီးတော့ချိုင်းကွေးမယ်ချိုင်းကွေးဖို့အတွက်ကတော့ရင်ကတော့6လက်မယူလိုက်မယ်အခုတိုင်းနာဒီ6လက်မပေါ့เนาะအဲ့အတိုင်းလေးနဲ့ပဲကွက်တည်ပဲเนาะတစ်နှစ်ကနေပြီးတော့3နှစ်ရှိဝင်လို့ရပါတယ်ဓာတ်ပုံတွေမှာပါတယ်အတိုင်းပါပဲအခု6လက်မတားတာပါညီရမယ်လို့ချင်ပါတယ်အဲ့ဒါကိုချိုင်းအကွေးလေးလုပ်လိုက်ပါเนาะချိုင်းအကွေးလေးပြုတ်လုပ်လိုက်ပါချိုင်းကတော့လေးလက်မခုနချထားလေးလက်မဟုတ
ဆယ်လက်မှာပေါ့ချဲရတော့အခုကတော့ဆယ်လက်မှာ50ရရတယ်မညက်တော့ဘူးเนาะအအဝါကိုရသလောက်ယူလိုက်တော့မယ်เนาะပိစာရှိလောက်ပဲဆိုအဲ့ဒါကိုချိုင်းနေဆက်လိုက်ပါเนาะဆယ်လက်မှာ50ရရတယ်ဆိုတော့လေချိုင်းနေဆက်လိုက်ပါဒါဆိုရင်အင်းကြီးညက်ဖို့ရသွားပြီဒီတိုင်းထဲဖြစ်နေမှာဖြစ်တဲ့အတွက်ကြောင့်အောင်နာလေးမှာကွေးဖို့အတွက်အပေါ့တလက်မှာတက်ပြီးရောအင်နာလေးကိုနည်းနည်းလေးကွေးကွေးလေး ပြပြပေးလိုက်ပေါ့เนาะဒါကတော့မိအစင်ပြေတို့ပြုတ်လို့ပေါ့เนาะအဲ့တော့လေမင်းဖောက်တာကိုပြန်ပြောရမယ်ဆိုရင်အောက်ကို2လက်မ16ကြီးဘေးကို3လက်မ56နော်ရင်ကတော့40လေးချမ်းချမ်းဟိုဟာပိတ်ဆက်40ဖြစ်တဲ့အတွက်ကြောင့်6လက်မပဲသွားလိုက်တယ်အဲ့6လက်မနေရာမှာဂျိုင်းအသေးလေးကွေးလိုက်တယ်เนาะအောက်ကအဝါကတော့10လက်မ16ဟိုဟာ17လက်မရှူပြီးလို့ရတယ်ခေါင်းဝင်းအရှိ16လက်မရှိပါစေ ဒါဆိုရင်ရပါပြီမချုပ်ပြတော့ပါဘူးတကယ်လို့အပိတ်ရတဲ့ပိတ်စာအပိတ်ရတဲ့သူတွေကကြတော့အလယ်မှာဘာမှပူးချုပ်ပြမလို့ပေါ့အခုကတော့အကုန်လုံးကပိတ်စာတွေရလေ
ပြီးတော့ချုပ်ပြီးဝါးဆိုရင်ဒါစလိုက်ဒါစလိုက်ပြီးဝါးရင်လေဘင်းကိုပထမအထည်လို့လုံးကိုကွန်မန့်